မင်္ဂလာပါကိုမင်္ဂလာပါညီဟုတ်ကျွန်တော်တက်ဒရင်းကနေပြီးတော့ဒါတို့ကတော့လျှို့ဝက်ပေါ့နော်လျှို့ဝက်သူကဘာလဲဆိုတော့ဒါဒူးကျင်ကျုပ်ပေါ့နော်ဒူးတင်ကျုပ်ဒူးကျင်ကျုပ်ကနေပြီးတော့ဦးစီးပြီးတော့လုပ်တဲ့ဒါစီဝေးရဲ့ကောက်နှုတ်ချက်ပေါ့အဲ့ဒါလေးကျွန်တော်ရတာအဲ့အခုလေကျွန်တော်ပို့ထားသေးတယ်ပေါ့နော်အဲ့အဲ့ဒါလေးကဒါပြီးခဲ့တဲ့လလောက်ကပေါ့ကွယ်အဲ့ဒီမှာအဲ့ဒီကနေပတ်သက်ပြီးတော့ဒါအကြောင်းအရာအများကြီးကျွန်တော်သိရတယ်ပေါ့နော်တို့ကတော့တက်ဒရင်းနဲ့မှဟိုဘာညာဘာညာလုပ်ထားအောင်နော်အဓိကဒီအကြောင်းအရာတွေတဲကနေပြီးတော့တို့ဘယ်လောက်တောင်ပွဲပြက်နေတယ်လဲဟုတ်တယ်ဘလို့တော့ကြုံတွေ့နေရပြီလဲဆိုရဟာတို့ပြောကြမယ်เนาะဟုတ်တယ်ကျွန်တော်ရင်စလိုက်ပါเนาะစလိုက်တော့အဲတော့ပထမဆုံးနံပါတ်1ချက်ကတော့တက်တွင်းကအရာရှိစစ်တီတွေအနေနဲ့ပေါ့เนาะအကြောင်းမျိုးမျိုးနဲ့ခွင့်မဲ့ပြက်ကွက်ဖြစ်ခဲ့ရင်ထောင်နဲ့၅နှစ်ဆိုပြီးတော့ဒါနံပါတ်1အနေနဲ့သူထည့်ထားတယ်အဲ့လေးတွေ့လိုက်တယ်အဲ့ဒါကအရာတကယ်တမ်းပြောရင်တော့ပုံမှန်လို့ဟိုအရင်တော့ပုံစံကတော့သူကတစ်နှစ်တစ်နှစ်ကနေမှ3နှစ်အရာရှိဆိုရင်တကယ်တမ်းပြောရင်တော့5နှစ်ပါပဲဒါပေမဲ့ဒါ3နှစ်လို့ပဲသူကတရားဝင်ပုံစံမျိုးထုတ်ထားတယ်အမစစ်တာဆေးတာစုံကုန်လုပ်တာဘာညာနဲ့ပေါ့နော်အဲ့ဒါပြီးရင်တော့သူကကြာခံရတဲ့နှစ်ကတော့သူက၅နှစ်လောက်ဒါကမင်းအောင်လည်းသူကနှုတ်နဲ့ပေးထားတဲ့ဟာအဲ့ဒါသူကရရှိစွာနဲ့သူက၅နှစ်ဖြစ်အောင်အဲ့လိုပုံစံမျိုးပေးထားအခုကကြတော့သူကသူတို့အနေနဲ့ပြောရင်တော့တရားဝင်စာထုတ်လိုက်ပြီပေါ့စာထုတ်လိုက်ပြီ၅နှစ်တိကြာခံမယ်ဒါကလည်းဘာလို့လဲဆိုတော့ခင်ဗျပြောရင်တော့အရင်တော့ရှိတယ်ကွာသူဟိုတစ်နှစ်ဒါတက်မှတ်ထားတဲ့အချိန်တော့အကုန်လုံးကဘာလဲဆိုတော့ဟိအောင်ထောင်ကြရလဲတစ်နှစ်ပဲကြာမှာဟုတ်တယ်ဟုတ်တယ်အပြေးမယ်ကွာအကုန်လုံးပြေးမယ်ဆိုတဲ့အကောင်ကြီးပဲကွာသိလားထောင်ကြရတစ်နှစ်ပဲကြာအဲ့ဒီမှာ3နှစ်တူလိုက်ရောနည်းနည်းစဉ်းစားသွားသိလားဟာဟိအောင်ရင်လို့မဟုတ်တော့ဘူးတစ်နှစ်မဟုတ်တော့ဘူး3နှစ်ကြီးတော့နေရမှာအဲအဲ့လိုပေါ့နော်အခုကျ9နှစ်ဆိုတဲ့အချိန်ကျဒါတော်တော်လေးစဉ်းစားလို့စဉ်းစားသွားရပြီဟာမတန်ဘူးကွာပေါ့နော်ငါတို့ကဘာမှလည်းလုပ်တာမဟုတ်ပဲねမနေချင်လို့ထွက်ပြေးတဲ့ဟာကို9နှစ်တိချမယ်ဆိုတော့ငါတို့ကပြန်ဖမ်းမိမတန်ဘူးဆိုပြီးတော့အဓိကဘာလဲဆိုတော့သူတို့ကိုထွက်ပြေးမှာဆိုလို့ထပ်ပြီးတော့ဒါဒီခုနလိုမျိုးဥပဒေတွေဟိုအရင်းနဲ့ထပ်ပြီးချုပ်လိုက်တာเนาะပြစ်မှုပြစ်ဒဏ်အနေနဲ့ချုပ်လိုက်တာဒါဘာလဲဆိုတော့ထွက်ပြေးမှကြောက်လို့လုပ်တာအင်းအပူနဲသောမှကြောက်လို့လုပ်တာထွက်ပြေးခြင်းတဲ့ကောင်တွေများနေလို့လုပ်တာလို့ဒါသဘောတက်ရောက်တယ်ပေါ့เนาะအမှန်တော့ကဒီ9နှစ်ကကောင်းနေရလို့ပြောလို့ရတယ်ဟာကောင်းနေရလို့ပြောလို့ရတယ်ဆိုတာဒီအတွင်းကနေကျွန်တော်တရင်တခုရရလေတလောကလေကျွန်တော်ပြောပြတယ် तू ကလီတက်စစ်ရုံကတက်ချက်ကြီးပဲအဲကျွန်တော်တို့ကနယ်လီဂျူနီယာကြတော့ तू ကထွက်ပြေးတာလီတက်မှာဒီစစ်ရုံမှာမနေချင်လို့ထွက်ပြေးတာထွက်ပြေးတော့သူ့ပြန်ပြီးရရင်မထောင်မချအောင်ရှင်းလင်းရှင်းမြတ်တခုပို့လိုက်တာအဲ့ကြောင့်ကျွန်တော်ပြောချင်တာဒီထောင်ငါးနှစ်ကနည်းနည်းတော်သေးရငါးနှစ်ပြည့်ထွက်လို့ရသေးတယ်ဟိုကရှင်းလင်းရှင်းမြတ်ပို့လိုက်တယ်ဆိုတော့ဒါပြန်မလာမဲ့လမ်းကိုပို့လိုက်တာ ਨੇ အတူတူပဲပေါ့နော်အခုလက်ရှိအခြေအနေအရလည်းတို့အနေနဲ့ထောင်ထဲမှာပိုးလုံကြုံနေရဘူးဟုတ်တယ်ဟုတ်တယ်နောက်တစ်ချက်ကရှိသေးရဲ့ကိုအဲ့ဒါဘာလဲဆိုတော့2024ခုနှစ်စက်တင်ဘာလကစပြီးတော့ခွင့်မဲ့စစ်ပြေးတွေကိုစီမံချက်နဲ့ဖမ်းမယ်ဆိုပြီးတော့သူပြောထားတယ်နောက်ကြံသေးတယ်သူနောက်တစ်ခါဘာလဲဆိုတော့တက်မလို့ကိုတစ္ဆာပေါ့စီရင်လုပ်ပြီးတော့ PDF အဖွဲ့ရေးစီမှာဝင်ရောက်ခုလုံနေသူတွေကိုအကြောင်းမျိုးမျိုးနဲ့ဒလန်လို့ဆွဆွဲပြီးတော့သူတို့လည်းအသက်ခံနေရတယ်တဲ့အဲသူပြောတဲ့အမှန်နှစ်ချက်လောက်တော့ရှိတာပေါ့နော်အဲ तू ကဒီပထမတစ်ခုဆိုရင် तू ကခွင့်မဲ့စစ်ပြေးတွေကိုစီမံချက်နဲ့ဖမ်းမယ်ပေါ့နော်ဟိုပြောမဆိုပြထားလိုက်ပေါ့ကျွန်တော်ဆိုမိတီလာနေထွက်လာထွက်လာကျွန်တော်အခုလွတ်မြောက်ရောက်တယ်ဘယ်လိုလိုက်ဖမ်းမှာလဲ तू ကတက်တက်ချင်းချောင်ရုံတက်တက်ပဲပြောလို့ရတယ်ပေါ့နော်အခုရမခမနေတဲ့စီရင်နေဘယ်လိုသွားလုံမှာဘလုံးမဖမ်းမှာသွားလုံးမှာသူတော်မှမနိုင်လို့တရုတ်နဲ့သွားပြီးတော့ပူကန့်နေရတဲ့ပုံစံဟုတ်ကဲ့သွားကွာညီလာသွားစစ်ရေးတောင်မှစစ်ရေးစီမံချက်တောင်မှတို့အောင်မြင်အောင်အကောင့်ထဲမပေါ်နိုင်တဲ့အချိန်မှာအခုလိုမျိုးဒါစီဒီအောင်ဖမ်းမယ်ဆိုတဲ့စီမံချက်ကအောင်မြင်နိုင်မှာမလားပေါ့နော်စစ်ရေးကွာမင်းလက်နဲ့တိတ်ကြိုက်ပြီးတော့လုံးဝမင်းဟိုကြီးရည်လေအပြည့်နဲ့တန်ချက်ကလေးနဲ့တိုက်ဝဲဝင်မယ်ဆိုပြီးတော့သွားတဲ့စစ်စင်ရေးပေါင်းမနေတော့ဘူးဟုတ်တယ်အဲအဲ့လိုသွားတဲ့အချိန်တိုင်းမှာလဲဆုံးရှုံးရတဲ့စက္ကန်းပေါင်းမြို့ပေါင်းရွာပေါင်းဒေသပေါင်းအများကြီးဖြစ်နေပြီသူတို့အတွက်ကအဲကြတော့အဲ့လိုဟာမျိုးတော့မှနည်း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 မလုံနိုင်တဲ့ကောင်တွေကအခုနလိုဒါ CDN တွေကိုစီမံချက်နဲ့လိုက်ဖမ်းမယ်ဆိုတော့နည်းနည်းတော့ရည်စရာကောင်းတာပေါ့နော်အဲ့တော့လွတ်မြောက်နေတဲ့နေရာမှာရောက်နေတဲ့ CDN တွေကိုသူတို့ကပါလို့ဟုတ်တယ်တက်လာခဲ့ပါလို့ခေါ်နောက်တစ်ခါကျတော့ तू ကအဲ့ဒီစီမံချက်ကသူကတက်တွင်းကိုဖျက်နာဖြစ်တယ်တက်တွင်းကလူတွေကိုနည်းနည်းသူတတိပေးတဲ့ပုံစံမျိုးလည်းဖျက်နိုင်တာပြီးရင် तू ကခုနပြောတဲ့တစ်ချက်ပေါ့နော်နောက်တစ်ချက်ဆိုရင်ဒါ तू ကတက်မရော်ကနေတစ္ဆာဖောက်ပြန်ပြောရတဲ့ CDN လုတ် CDN လုတ်သွားတယ်အရင်တော့က CDN ဆိုပြီးလက်မခံဘူးဟုတ်တယ်တတိထားပြီလားဟုတ်တယ်ဟောင်းစစ်တပ်မှာ CDN ဆိုတာမရှိဘူးအဲဟောင်းခွင့်မဲ့စစ်ပြေပဲရှိတယ်အဲဟိုပါပဲရှိတယ်တရားပဲရှိတယ်ဆိုပြီးတော့သူတို့ပြောခဲ့ပြီးတော့အခုကျတော့ CDN ဆိုပြီးတော့ထည့်ပြီးတော့တုံလုံးနေရပြီအဲအဲ့လိုပေါ့အဲ့လိုဒါသူတို့ပြောသလိုပေါ့ဒါစစ်တပ်ကို CDN လုတ်သွားတယ်တစ္ဆာပေါက်သွားတယ်ဆိုတဲ့လူတွေကတော်လိုင်းရဲ့အကြမ်းဖက်တပ်ဖွဲ့တွေထဲမှာဒလန်ဆိုပြီးတော့အကြောင်းမျိုးနဲ့ဆွဲဆွဲပြီးတော့တက်ခံနေရတယ်ဆိုပြီးတော့ပြောတယ်ပေါ့နော်အဲ့တော့မင်းတို့ကတော့ဘလို့နေနေကြတာကျွန်တော်ဆိုစိုးကြီးတွေကကျွန်တော်ဆိုစိုးကြီးတွေကထွက်လာအခုချိန်ဒီ AC တတရာပဲနေရပါပဲ AC တရာပဲပြင်အဲ့လိုပဲဒီတော်လိုင်းတက်ဖွဲ့တွေထဲမှာလည်း CDN တွေရှိတယ်ဟုတ်တယ်လက်လက်ကင်ပြီးတော့ပြန်တိုက်နေကြတဲ့ CDN တွေအများကြီးရှိတယ် CDN ဆိုတော့ဒီ
စစ်သားရဲမှာရဲရဲမှာမဟုတ်ဘူးပေါ့နော်ဌာနဆိုင်ရာအဖွဲ့တွေမှာဒါတော်လိုင်းကိုပြန်ပြီးတော့တက်နိုင်တဲ့အပိုင်းကလုံမယ်ဆိုတဲ့အချိန်မှာလက်နက်ကင်ပြီးပြန်တိုက်မယ်ဆိုရင်အတူတူတိုက်ပွဲဝင်နေတဲ့အဖွဲ့တွေရှိတယ်ကွာဒီလားအဲ့လိုအဖွဲ့တွေကိုဘာကိစ္စနဲ့ဒီဘက်ကတော်လိုင်းအဖွဲ့တွေကဘာလို့ဆွဆွဲပြီးတော့တက်မှာလဲပေါ့နော်အဓိကတော့ဒါကချင်းချောက်မှုချင်းချောက်တယ်ပေါ့သူတို့စီကအဖွဲ့တွေဒီလိုမျိုးစီဒီယံမလုံအောင်ဟုတ်တယ်ဟုတ်တယ်သူတို့ကိုဆုံးခွာမသွားအောင်အဲဆုံးခွာသွားရင်တွေ့လာရှိမှဘယ်လိုမျိုးတက်ခံနေရလဲဘယ်လိုမျိုးဆွဆွဲခံနေရလဲဘယ်လိုမျိုးဒလန်လို့တတ်မှတ်နေလဲဆိုတဲ့ပုံစံမျိုးနဲ့ချင်းချောက်မှုတက်တက်တာဖြစ်တယ်ပေါ့နော်ဒါကိုသူတို့စီမှာရှိတဲ့အောက်ခြေကသူတွေအနေနဲ့လည်းအုံနောက်ရှိရှိစဉ်းစားစေခြင်းနဲ့ခြေပိုင်းကနေစီးတဲ့လှုပ်လာပြီးတော့အခုချိန်ထိဒါလုံးဝမှဲ့တော့မဆုံးမနဲ့အသက်ရှင်လဲနဲ့ဘဝကိုဖြတ်တန်းနေတဲ့စီးတဲ့နေထောင်ထဲချီပြီးတော့ရှိပါလေဆိုတော့သိစေချင်တာပေါ့နော်ဟုတ်တယ်အခုကနေပြောတကယုံလို့မရဘူးကျွန်တော်ဘာလို့အခုချိန်နေအသက်ရှင်နေသေးရလဲနော်အဲဒါတော့တက်တက်သူတို့တက်တွင်းမှရှိတဲ့ဒါအရာရှိစစ်တီကိုတက်တက်ချင်းချောက်ရှင်ကိုတက်တက်ပေါ့နော်နောက်တစ်ချက်ကကြောက်ပါလဲဆိုတော့သူကတရုတ်နဲ့ဒီ Russia ရဲ့ social platform တွေပေါ့เนาะဒါဗာလဲဆိုတော့ဒီ China social platform တို့ VG platform တို့အဲ့ဒီမှာဆိုရင်သူက PDF အဖွဲ့တွေရဲ့ဒီအကြမ်းဖက်မှုသတင်းတွေကိုလည်းထည့်သွင်းရေးသားဖော်ပြလာတယ်ဆိုပြီးတော့သူတို့ဘက်ကဒါတွေကိုတက်တွင်းမှဖြန့်နေတယ်သိအောင်လို့ပေါ့เนาะအဲ့ဒါလည်းရည်ရည်ကြီးတယ်ဗာလို့လဲဆိုတော့ဒါတစ်ဖက်နဲ့တစ်ဖက်ကတော့လေအဲတို့အခုဒါ dollar တစ်ဖွဲ့နဲ့စစ်တပ်နဲ့ဆိုရင်ဒါရန်သူပေါ့เนาะတစ်ဖက်နဲ့တစ်ဖက်ရန်သူတွေပဲအဲ့ဒါဆိုတော့သူလုံနေတဲ့လုံရက်တွေကိုဒါထားပါတော့စစ်တပ်ကလုတ်တဲ့လုတ်ရက်စစ်တပ်ကလုတ်တဲ့အကြမ်းဖက်မှုတွေဒီလိုမျိုးပုံစံမျိုးတွေကိုတို့တွေလည်းနိုင်ငံတကာသတင်းမီဒီယာတွေမှာပေါအောင်စ조사နေကြတာရှိတယ်ဟုတ်တယ်အဖွဲ့တော်များအကုန်လုံးอ่ะဗောနော်တာဝန်ရှိတဲ့တွေအကုန်လုံးကသူတို့ဘယ်လိုတော့ပြည်သူကိုနှိပ်စက်တယ်လဲပြည်သူကိုဘုံကျဲတယ်လဲခြေရွာတွေကိုမိရှို့တယ်လဲဘယ်လိုတက်ဖြတ်တယ်လဲဆိုတဲ့ရက်ဆက်မှုဟာတွေကိုဒါတို့တွေလည်းပါနေသမျှပေါအောင်စ조사နေကြတာရှိတယ်ရှိတယ်ဗောနော်အဲ့တော့သူတို့ကလည်းဒိုးဘက်ကအဖွဲ့တွေကိုအကြမ်းဖက်အနေနဲ့ပုံဖော်ပြီးတော့သူကလည်းသတင်းမီဒီယာတွေမှာပေါအောင်စ조사တယ်ဒါပေမဲ့ကြည်ချင်းစရာကောင်းတာကသူတို့မှသူတို့စူးစမ်းတဲ့နိုင်ငံကဒီနိုင်ငံနှစ်နိုင်ငံအပြင်ပိုမရှိဘူးကွာသူတို့ဘက်ကရင်းတာအဲသူတို့ဘက်ကရင်းသူတို့ပြောသမျှဟာလုတ်ပေးမယ်ဆိုတဲ့ဟာကဒီတရုတ်နဲ့ရုရှားလောက်ပဲရှိတယ်ကွာအဲ့ထောက်ကိုကြည်ချင်းအဖြစ်လဲဒီတရုတ်တို့ရုရှားတို့ဆိုတာသူတို့အများအားအဖီခေါ်နေတဲ့နိုင်ငံတွေဖြစ်တယ်ပေါ့နော်အဲပြောကြတော့အဲ့နိုင်ငံတွေကလည်းတကယ်တမ်းပြောရင်မြန်မာပြည်သူလူထုပြင်မြန်မာနိုင်ငံအတွက်ကောင်းကျိုးအတွက်ဘာတစ်ခုမှသူတို့ကလူလာတဲ့ကောင်းတွေမဟုတ်ဘူးသူတို့ကိုကြိုးပဲကြည့်တဲ့ကောင်းတွေရုရှားကလည်းသူ့ကိုဆက်ဆံတယ်ဆိုတာဆက်လက်နဲ့ရောင်းဖို့တရုတ်ကလည်းသူ့ကိုဆက်ဆံတယ်ဆိုတာသူ့စီးပွားရေးအတွက်လုပ်တယ်အဲ့တော့ကျတော့အဲ့လိုမျိုးနိုင်ငံတွေကပဲသူ့ကိုထောက်ခံတာရှိတယ်သူ့အနေနဲ့သူ့ရဲ့အကြောင်းပေါ့နော်အော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေအကြမ်းဖက်လုပ်ပါတယ်ဆိုတဲ့အကြောင်းကိုတင်ပေးမဲ့နိုင်ငံဒီနိုင်ငံပဲသူမှလည်းမယုံဘူးသူမှလည်းမရှိဘူးကောနော်ဒါကိုကြည့်ချင်းအဖြစ်သူရဲ့ဒါမြန်မာနိုင်ငံထောက်ခံမှုဘယ်လောက်တောင်အားနည်းနေပြီလဲဆိုတဲ့ဟာမျိုးကိုသူကသိတာစီတယ်အဲဒါကုံမှပဲသူတို့မှရေးကြီးခွင့်ကျင်တယ်အဲတွေ့လာတရုတ်မှတော့ပါလာပြီရုရှားသတင်းမှတော့ပါလာပြီဆိုတဲ့ပုံစံမျိုးနဲ့သူတို့အထဲကိုဝါရဖြန့်နေရတယ်ဆိုတဲ့ဟာတော်တော်ကိုသနာဖို့ကောင်းတော့ဗောနော်ဟုတ်တယ်ဒါတော်မှသူကတရုတ်ဆိုရင်မီဇာတစ်ဖက်ရေမဟုတ်တစ်ဖက်လေဒါပေါ့ဒါပေါ့ရုရှားနိုင်ငံပဲရှိတော့တယ်နောက်ဆုံးဆိုရင်နော်ဒါလည်းသူ့ရဲ့ကိုကျိုးစီးပွားတဲ့ကိုကျိုးစီးပွားတာဟုတ်တယ်အဲ့ဒါတွေကိုဒါအတွင်းထဲကညံနေမနေနဲ့ပေါ့နော်ဟိုနဝေတိန်တောင်လုံနေနဲ့ပေါ့နော်နှုတ်ဖီတွေပြောတဲ့ဟာတွေကအမဟုတ်မှန်ဟုတ်ဖြစ်နေတယ်ပေါ့နော်အဓိကတော့ဟိုမြောက်ရီနဲ့ MRTV လောက်ကိုပဲကြည်နေတဲ့ပုံစံမျိုးဖြစ်နေတာအဲ့ဒါကိုလုံကြည်နေလို့မရဘူးပေါ့နော်အဓိကဒါနိုင်ငံတကာတွေမှာဘယ်လိုမျိုးတွေဖြစ်နေပြီလဲဆိုတော့ဟာကိုနည်းနည်းပို့ပြီးတော့စဉ်းစားစဉ်းစားတတ်ပါမလားမသိစဉ်းစားစေချင်တာပေါ့ကွာနော်အဲ့လိုနောက်ထပ်ကောင်းလို့ချက်တွေရှိသေးရဲ့တော့ကြတော့ဒါတက်တွင်းကဒီအဖွဲ့တွေကိုရင်ညွတ်တယ်လို့ကျွန်တော်တော့သုံးသက်တယ်ဗောနော်သူကရင်ဖွင့်ဆွေးနွေးကဏ္ဍမှာတဲ့တရင်ဖို့တင်ပြပါကတရင်ဖို့တဲ့သူရောတာဝန်ရှိတဲ့သူရောအရင်မယူဖို့ညွှန်ကြားချက်ထွက်ပြီးဖြစ်လို့လွတ်လပ်စွာရင်ဖွင့်ဆွေးနွေးနိုင်တယ်သူကပြောမှဆိုအခက်ခဲကြီးဗောနော်အရှိသေးကျွန်တော်ဆက်ပြောလိုက်အောင်နောက်တစ်ခါသူကအထက်ကြီးကဲတွေကဖြစ်နေတဲ့ကိစ္စတွေကိုသိရှိပြီးဖြည့်ရှင်းဆောင်ရွက်ပေးလျက်ရှိတယ်အဲ့တော့တရင်မားတွေကိုမယုံမဲနဲ့လုံညုံရေးဂူးဆိုင်အဲ့လိုမျိုးပြောတာလေနောက်ပြီးလို့ရှိရင်ဒါလုံညုံရေးအတိတ်တည်းရှိပြီးမတင်ငါစရာတွေးလို့ရှိရင်ရှက်ရှက်မဆိုင်မတော့ပဲနဲ့တရင်ပို့ရန်တဲ့နောက်ထပ်လည်းဘာပြောထားလဲဆိုတော့မိမိအဖွဲ့စည်းမိမိတက်မတော်မိမိနိုင်ငံတော်ပေါ်မှာတစ္ဆာစောင့်တည်ရန်ဆိုပြီးတော့ဒါဒီလိုမျိုးလေးကောက်နှုတ်ပြီးတော့ပြောထားတွေ့ရတယ်ဒါကတော့ချက်တွေပေါ့နော်အဓိကသူတို့အဲ့အချက်တွေကိုကြည့်ကြင်အဖြစ်ကြီးတယ်ကသူကဘာလဲဆိုတော့ဒီအရင်တော့စစ်သားကိုသူတို့ဆက်ဆံတဲ့ပုံစံပေါ့နော်ဒါလက်အောက်ကအဖွဲ့တွေကိုသူတို့ဆက်ဆံတဲ့ပုံစံမစ်စတာမဟုတ်လားဟုတ်တယ်ခိုင်းရင်လှုပ်လိုက်ပြန်မပြောနဲ့အဲခုံနဲ့ရဲလို့ခါကျိုးသွားမယ်ခွေးမှသာဘာဖြစ်နေじゃんအဲ့လိုမျိုးကွာဒါအဲ့တိုင်းပဲသူကသူတို့ပြောသမျှဟာအမှန်သူတို့ခိုင်းတဲ့ဟာပဲလှုပ်လိုက်ဘာမှပြန်မပြောနဲ့ဆိုတဲ့ပုံစံမျိုးကွာမမထနိုင်ကွာတည်ရမလားမင်းတေးချင်းတေးပြီတေးဆိုတေးလိုက်အဲ့အဲ့လိုမျိုးပုံစံမျိုးလှုပ်ခဲ့တာအခုလိုမျိုးကွာတည်လားမင်းတို့ဘာတွေဖြစ်နေတာလဲမင်းတို့ဘာတွေဟိုဟာရင်ထဲမှာခံစားနေရတာရှိလို့လဲဟာအဲ့ဟာတွေအတွက်ကိုငါတို့ပြောပြလို့ရတယ်ဘိုးဝင်လင်းလင်းပြောပြပါဟုတ်ဒါဘာမှပြောသလိုပေါ့အဲဒါမှမတည်ရမလားဟို
လောကလူကြီးလာပြီဆိုတာနဲ့အဲ့လိုမျိုးပဲကြားကောင်းပြောသွားတယ်ကွာတကယ်ထပြီးသတင်းပို့ကြည့်ဟွာကြီးဖြစ်ပါလေအဲ့လိုမျိုးပြင်းခံရတဲ့ပြဿနာတက်တဲ့ကောင်းတွေအများကြီးရှိရလေနော်ဒါပေမဲ့သူတို့ရဲ့လက်ရှိအခြေအနေကြည့်ကြပြန်သူကအဲ့လိုမျိုးတော့မှလက်အောက်ကိုပြန်ပြီးတော့သူကမျက်နှာချိုသွေးနေရအဲမျက်နှာချိုသွေးနေရဟာဟိုဟိုဟိုတလောကပါလေဖန်ခံဩအလင်းဝင်သွားတဲ့ပေါင်းသွားတဲ့အဖွဲတွေကမူတိုင်းနဲ့အဲသူတက်ကိုပြန်ပြီးတော့ဖုံးဆက်တာလေသိရမလားဟေ့ကငါတို့ကတော့ပဲရောက်သွားပြီအဲဘာလုပ်သွားပြီအဲငါတို့ကတော့ပူပေါင်းသွားပြီဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပြောရဲရှင်ပါဟိုဘက်ကပြန်ပြောရတယ်သိရမလားပြောနေမင်းတို့ကောနေဘာအစိမ့်ကြစရာရှိလဲသိရမလားဟာမင်းတို့ဘာရောက်ခွာမှာညငိုတိုင်းနဲ့ကွာအဲအဲ့လိုမျိုးအဓိကတော့အောက်ကိုပြန်ပြီးတော့မျက်နှာချိုသွေးနေရဆိုတဲ့ဟာမျိုးတွေမြင်ရတယ်ပေါ့နော်အဲပြီးရင်ဒါသူပြောရဟာဆိုတာအထက်ကြီးကြီးတွေကဒါသူတို့ဖြစ်နေတဲ့ကိစ္စတွေကိုသိရှိပြီးတော့ဖြည့်ရှင်းဆောင်ရွက်ပေးနေရရှိငါတို့လည်းမင်းတို့ရဲ့ကိစ္စတွေကိုငါတို့ဖြည့်ရှင်းဆောင်ပေးနေတာရှိတယ်ကွာပေါ့နော်အဲပြီးရင်ဒါတခြားနေရာကနေသူတို့မြင်နေရတဲ့အခုသူတို့ထိမ့်သိမ်းလို့မရတဲ့ဆိုတာဒုဘက်ကလုပ်တဲ့တော်လိုင်း channel တွေတော်လိုင်းမီဒီယာတွေဒါမျိုးတွေကနေအဖြစ်မှန်တွေတက်နေတဲ့ဟာကိုသူတို့ထိမ့်သိမ်းလို့မရဘူးမရတော့တဲ့ခါသူတို့ကဓာတ်တွေကိုမယုံဖို့ဆိုတဲ့ဟာမျိုးနဲ့ပဲဒါအတိဒါအတိအမှန်ချပြစ်တာပေါ့နော်အဓိကတော့ဒါမင်းတို့လိန်နေတာဆိုတဲ့ပုံစံမျိုးနားတစ်ပေါက်တွေပေါ့ကွာအဲအဲ့လိုပုံစံမျိုးတွေနဲ့ပဲသူတို့ရန်တိုက်လို့ရတယ်သွေးခွဲလို့ရတယ်ပြီးတော့ကြလွန်ကျွေးတိတိအမြဲရှိဖို့လိုတယ်ဆိုတာအဲ့ဒီခါကတော့ဟိုးရင်တည်းကလည်းပြောရဆိုရင်မဲ့ဒီအချိန်မှာတော့သူတို့ပို့ပြီးပို့ပို့စသာပြောရတယ်။ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့လက်ရှိအခြေအနေကသူတို့ရဲ့လုံခြုံရေးကနေလားညလားဆိုတဲ့အနေထားကြီးဖြစ်လာနေပြီ။အဲကြတော့အဲပို့ပြီးဆိုတာလုံခြုံရေးသတိအမြဲဂရုစိုက်ပါပေါ့နော်။အဲပြီးတော့ကြမတင်ငါစရာတွေ့တယ်ဆိုရင်ချက်ချင်းတင်ပို့ပါပေါ့နော်။အဲ့ဒီဟာတွေကတကယ်ပြောရင်ဒီအခုနလိုဟိုအရင်နှုံးကသူတို့ဥစည်းပြီးလုပ်ပေးခဲ့တဲ့ဟာတွေကအရာမရောက်တော့တဲ့ခါမှာအခုသူတို့ကအောက်ကိုပြန်ပြီးတော့မင်းတို့ငါတို့ကိုသိရတာလေးရှိရင်ပြန်ပြောပါကွာ။အဲပြန်လှုပ်ပေးပါကွာပြန်ပြီးသတင်းပို့ပါကွာအဲအဲ့လိုပုံစံမျိုးပြန်ပြီးတော့သူကဒီစီယုံနေရတဲ့ပုံစံဖြစ်နေတယ်အဲပြီးတော့ကျတော့သူတို့ရဲ့တုံးနေကြစကားမိမိအဖွဲ့အစည်းမိမိတပ်မတော်မိမိနိုင်ငံအဲ့ဒါကသူတို့ရဲ့ကိုကြိုးစည်းပွားအာဏာရှင်တွေခေါင်းဆောင်တွေရဲ့ကိုကြိုးစည်းပွားအတွက်ကိုဒါသူတို့ပြောနေတာနဲ့အတူတူပဲအရေးချုံတာဆုံးတိပါအဲဆိုတော့အဲ့ဟာတွေကနောက်ွယ်မှာဒါတွေကအမှန်တရားမဟုတ်ဘူးလေအဲ့ဒါတွေကနောက်ွယ်မှာသူတို့ရဲ့အကျိုးစည်းပွားတွေဒီခေါင်းဆောင်တွေရဲ့ကိုကြိုးတွေပဲရှိတယ်အဲ့ဥစ္စာတွေကိုငါတို့ကာကွယ်ပေးကြပါမအားတော့ကိုအသက်တွေပေးကြပါဆိုပြီးတော့ပြောနေရတယ်အတူတူပဲကွာအဓိကတော့အောက်ကအဖွဲတွေကိုသူတို့အနေနဲ့လိုက်ပြီးတော့စီယုံနေရတယ်မျက်နှာချိုသွေးနေရတယ်အဲပြီးတော့ကျတော့ကိုခုနလိုပါတော့ကိုလုံးကျွေးကိုဂယူဆိုင်ဆိုတဲ့အနေအထားမျိုးတွေဖြစ်လာနေတယ်ပြီးရင်မဟုတ်မဟုတ်စကားတွေနဲ့ဝါဒဖြန့်နေရတယ်ဗောနော်ဒီဘက်ကပြောတာတွေအကုန်လုံးကအမှားအဲသူတို့ပဲအချင်းချင်းပြောတာပဲအမှန်ဆိုတဲ့ပုံစံမျိုးနဲ့ဒီသူတို့ကိုအသိဉာဏ်နဲ့မှောင်ချနေရတဲ့အနေအထားမျိုးတွေဖြစ်လာဒါတော်တော်ပွဲပြက်နေရလို့ပြောလို့ရဟုတ်တယ်ဟိုအဲ့လိုအဖြစ်ပြက်ကလေးရှိသေးတယ်အဲ့လိုဘာလဲဆိုတော့ကျွန်တော်တတ်မှတ်နေတော့ကဘာလို့ဆိုအရင်တုန်းကပုံမှန်ဆိုလို့ရှိရင်ကျွန်တော်ဗိုလ်ချုပ်အဆင့်တယောက်လောက်ကဟိုကျွန်တော်ရှေ့မှာပြောပြတဲ့ဒီဘူကြီးတယောက်လောက်ကိုသူဘာပဲကြားမှမညက်ဘူးဗျာဒါပေါ့ဘာပဲကြားမှမညက်ဘူးခယူးကိုမဆိုင်ခယူးကိုမဆိုင်ဘူးအဲ့မှာဘာဖြစ်လဲဆိုတော့ဒီတတ်မှတ်တော့ဆိုရင်ဒါဗိုလ်ချုပ်ဆိုးအောင်ပါရှိတယ်သူကဗိုလ်ချုပ်အဆင့်ပေါ့တိုင်းမှုနဲ့လဲပဲပေါ့နော်အဲ့မှာကျွန်တော်တငယ်ချင်းကဒါတက်ချက်ကြီးပဲရှိသေးတယ်အဲ့တရကြတော့တို့ဒီစေးပြလာတဲ့အခွဲကြီးမှာလက်ပစ်ပုံပါလာဒီကမူးမူးနဲ့လက်နဲ့တိုက်ကခိုးလာပါနော်လက်နဲ့တိုက်လက်နဲ့တိုက်ကနေခိုးလာခိုးလာပြီးတော့ तू ကပုံမှန်ကတော့ဖွက်ထားတာ तू ကလှလို့ယူလာလက်ပစ်ပုံရဲ့ချစ်စရာလေးပေါ့နော်အဲ့ချစ်စရာလေးဆိုတော့လှလို့ယူလာအဲ့မဲ့ तू အရက်တောက်ရစားရညနေကြတော့ဒီစေးပြဟိုလောက်တဲ့နားတဲ့အချိန်ကျတော့တောက်စားရင်းနဲ့အဲ့လိုရံဖြစ်ကြဟာမင်းကလက်ပစ်ပုံနဲ့ထုလိုက်ရမလားဆိုတော့အဲ့မဲ့အကုန်တိကုန်အကုန်တိကုန်ဒီကောင်ကအမှန်ဘူဂျိုးတွေပဲမနေနိုင်တော့သူကတက်မှန်သူကဌာနချုပ်ကဘူဂျိုးအဆင့်ဖြစ်နေတာအကြီးဆုံးဆိုတော့အသူကိုယ်တိုင်ဆင်းလာပြီးတော့ထိန်းထိန်းလင်းလင်းနေလို့ပြီးရင်လက်ပစ်ပုံကပင်တော့မပြော့သေးဒါပေမဲ့သူဘာမှမသိဘူးမသိတော့လက်နက်ဌာနကိုကျွန်တော်လက်နက်ဌာနကိုလာအပ်တယ်အဲ့ဒီမှာကျွန်တော်တကယ်ချင်းပဲရှိတယ်အဲဒီကောင်ကသူပြန်ပြီးတော့အဲ့လိုမျိုးပေါ့နော်ဒီကျွန်တော်ပြန်သေးရချင်းမှာရည်ပြီးတော့ပြန်ပြောတော့ဟာဟိုဘူဂျိုးကလည်းကြောက်လန့်တကြနဲ့ဟာဆရာကြီးဘာညာအဲ့လိုမျိုးပေါ့နော်ဒါကိုထိန်းထိန်းလင်းလင်းလေးလုပ်ပြီးပါဘာညာအဲ့လိုမျိုးပြောရတယ်ပြန်ခရရပြန်ခရရတို့တိမ်မှာကြောက်တော့အဲ့လိုပုံစံမျိုးပေါ့နော်ဟိုသူတို့ဒီလက်ပစ်ပုံကွဲသွားရင်ဖြစ်လာမယ်ပြဿနာတွေအကျိုးဆက်တွေတာဝန်ယူရမှာအဓိကနောက်ဆက်တွေပြန်ရှုပ်လိုက်ရင်သူတို့အကျိုးစီးပွားပဲဒါပဲပုံမှန်ချင်းနေဆိုလို့ချင်းအတက်ကြက်ကြီးဆိုရအောင်သူတို့ဖင်ရတယ်မညာဟုတ်တယ်အဲ့လိုပုံစံမျိုးပေါ့နော်နောက်ရှိသေးရင်နည်းနည်းဆက်ပြောလောက်မယ်တက်ပါလဲဆိုတော့နောက်တဲ့အချက်တည်းကပါလဲဆိုတော့တက်မလို့မှရရှိလာတဲ့ရန်သူလောင်းတဲ့လက်နက်တွေကိုဒီ Telegram channel ကဒီ Telegram channel မှာသတင်းစုံဒါတင်ပြပေးတာရှိရဆိုပြီးသူတို့အဲ့ပြောထားပြောမှဆို Telegram channel ကိုကြည့်ပေါ့အဲနောက်ပြီးလို့ရှင်မီဒီယာတွေကထုတ်ပြန်တဲ့မပြည့်စုံတဲ့သတင်းတွေကိုမယုံမဲနဲ့တက်မလို့ကထုတ်ပြန်တဲ့သတင်းတွေကိုပဲစောင့်ကြည့်ရမယ်အရာကြီးစစ်သည်တွေအနေနဲ့သတင်းမောင်းကိုမယုံမဲနဲ့အဲသတင်းမောင်းတွေကိုယုံပြီးတော့ဝါရမိုင်းမမိဖို့အဒီအချက်တွေကိုသူတို့ပြောထားတာရှိတယ်အဲပြောမှဆိုကျွန်တော်တော်လိုင်းဘက်ကသတင်းတွေကိုမယုံမှုဆိုပြီးတော့သူတို့ဘက်ကနေဝါရဖြန့်နေတာရှိတယ်
နောက်ပြီးလို့ရှိရင်ကျွန်တော်တို့ပြောရတယ်လို့ကသူကမြောက်ရီနဲ့မြမတံပဲကြည်ပါဆိုတဲ့ပုံစံမျိုးခစ်တဲ့ကိုခစ်တဲ့တို့ကျွန်တော်တော်လိုင်းသတင်းတွေကိုမကြည်ပါနဲ့ဆိုတဲ့သဘောသဘောမျိုးပေါ့နော်အပြောရရင်သူကသတင်းအမှောင်ချထားတဲ့လူဒီတက်ဖွဲ့တစ်ခုကသူတို့ခိုင်းရင်လို့ခိုင်းလို့ရတယ်ဆိုတဲ့ပုံစံမျိုးဒါသူတို့ပုံဖော်ရလို့ကျွန်တော်မြင်တယ်အဓိကအဲ့ဒါတော့မီဒီယာတိုက်ပွဲမှာသူတို့ရှုံးသွားပြီလို့ပြောရတယ်အတူတူပဲဟုတ်တယ်ဘာလို့လဲဆိုတော့သူဘက်ကလုံနိုင်တဲ့အရာတွေကအရင်ထက်အများကြီးတက်လာတယ်ပေါ့နော်အရင်ထက်အများကြီးဖော်ထုတ်နိုင်တာရှိတယ်အဲသူတို့ရဲ့လောက်ရက်တွေကိုဖော်ထုတ်နိုင်တာအများကြီးရှိတယ်တကယ်အမှန်နေပေါ့နော်သူတို့ဘလောက်ပဲလိန်တာလိန်တာဖုံတာဖုံတာသူဘက်ကအဖွဲ့တွေကဒါကိုကောင်းကောင်းမွန်မွန်ပြန်ပြီးတော့တုံ့ပြန်နိုင်တဲ့အနေအထားမျိုးတွေသူတို့မခံနိုင်တော့အဓိကတော့မီဒီယာတိုက်ပွဲမှာပါသူတို့ရှုံးလို့ပြောရမှာပေါ့နော်အဲအကြောင်းလို့ပဲဟိုဘက်ကပြောရရင်မြုံနဲ့ငါပြောရပဲယုံအဲအဲ့လိုပုံစံမျိုးတွေနဲ့ဒီချက်တွေကိုထုတ်နှုတ်ထားတာပေါ့နော်နောက်ဆုံးဒါချက်လေးတစ်ခုပေါ့နော်အဲ့ဘာလဲဆိုတော့social media တွေမှာ fake account တုံးပြီးတော့တည်င်းပို့ဖို့ဝါသနာပါသူတွေကိုဝါသနာပါသူတွေအနေနဲ့ဆက်သွယ်လို့ရတယ်ဆိုပြီးတော့ဒါနောက်ဆုံးအနေနဲ့သူတို့ပြောထားတာလေးလည်းအဲ့ဒါလေးလည်းရှိသေးတယ်ပေါ့အဲ့ဒါလည်းရှိရတယ်ကွာညီလေးကသူကဘာလဲဆိုတော့အရင်နှုံးကတော့သူကသူကဒီဌာနတွေခွဲထားတယ်ပေါ့နော်ကာကကွန်ဆိုကာကကွန်အောင်မှာသူဌာနတွေခွဲထားပြောမင်းကအကောင့်ဘယ်နှခုဖွင့်အဲမင်းအကောင့်ဖွင့်ပြီမင်းက page ဘယ်နှခုကင်အဲမင်းaccount နေမင်း page တွေမှာတင်မဲ့သတင်းကိုမင်းကရေးအဲအဲ့လိုတင်မှုသတင်းရေးတဲ့ခါမှာမှတ်တမ်းတက်ပုံလိမ်မှုအတွက်ကိုမင်းကဘယ်တော့မှတက်ပုံကိုရှာအဲ့လိုပုံစံမျိုးနဲ့သူကစီမံပြီးတော့လှုပ်ခိုင်းနေတဲ့ကောင်နေပေါ့နော်ဒါပေမဲ့အခုနောက်ပိုင်းဒါလူလူကဒါသူတို့ကိုမထောက်ခံတော့တဲ့ခါသူတို့လုံးမရဟာတွေအရေးနေတယ်သူတို့လုံးမရဟာတွေအဆုံးရှုံးကြီးတယ်ပေါ့နော်သတင်းတွေလည်းမရတော့ဘူးအဲ့တော့သူတို့လုံးမရဟာတွေကိုမှန်ပါတယ်ဆိုပြီးတော့ပြောပြနိုင်မဲ့လူတွေကိုသူကလိုအပ်လာဟုတ်တယ်လိုအပ်လာတော့ကြတော့အရင်တော့ကဒီလိုဒီလိုလောက်ပါဆိုပြီးပြောတဲ့အချိန်ကြီးကနေအခုအဲ့လိုလုံးဖို့အတွက်စိတ်ပါတဲ့လူတွေငါတို့စီကိုဆက်သွယ်ပါအဲအဲ့လိုမျိုးပုံစံမျိုးတိပြန်ပြီးတော့ခရရနေတဲ့အနေအထားဖြစ်သွားပြီပေါ့နော်ဒါကတော့ဒါကဒါဒူးကျင်ကျုပ်ပေါ့နော်ဒူးကျင်ကျုပ်ဒါလေ့ကျင့်ရရှိကျုပ်အဲသူ့ရဲ့ဒါဆွေးနွေးပွဲဒီအထူးကတော့သူ့ရဲ့အစည်းအဝေးပေါ့နော်အဲ့အစည်းအဝေးကကောင်းထုတ်ချက်အချက်တွေအဲ့အချက်တွေတွေကဒီပါလာတဲ့73ချက်လုံးကိုပြန်ကြည့်မယ်ဆိုရင်သူတို့အတွက်စစ်ရေးနဲ့ပတ်သက်တဲ့ဟာနိုင်ငံရေးနဲ့ပတ်သက်တဲ့ဟာဆိုတဲ့ဟာမျိုးတွေမှာသူကတကယ်ကိုစီမံချက်ပုံစံမျိုးဟာဘာတစ်ခုမှမပါပဲနဲ့သူကစီယုံတဲ့ဟာမျက်နှာချိုသွေးတဲ့ဟာသူတို့ရှုံးပြီဆိုတာဝန်ခံတဲ့ဟာသူတို့ကိုကူညီပါကယ်ဆယ်ပါသူတို့ကိုစွန့်ခွာမသွားပါနဲ့ဆိုပြီးတော့ပြောတဲ့ဟာတွေအကုန်လုံးပဲဒါအတိတ်ပဲကောက်လို့ရတယ်ပေါ့နော်ဒီချက်တွေအကုန်လုံးအဲ့လိုမျိုးအတိတ်ပဲကြီးပဲထွက်နေတာပေါ့နော်အဲ့တော့ဒီဒူးချင်းကျုပ်တယောက်လှုပ်တဲ့အစည်းအဝေးကဒီလောက်တောင်ဆိုးသွားပြီလားပေါ့နော်မင်းတို့တက်ထဲမှာအဲ့လောက်တောင်ဖွဲ့စည်းပုံပြတ်နေပြီလားမင်းတို့တက်မှာမင်းတို့ကိုလှုပ်ချွေးပြုတ်ပါလေဆိုရဲစစ်သားတွေမိသားစုတွေကိုမင်းတို့အဲ့လိုတောင်မှမင်းတို့ချိုသွေးပြီးတော့ခိုင်းနေရပြီလားခါခါရရတောင်းမှန်ပြီးတော့လုံနေရပြီလားပေါ့နော်ပြီးတော့ကျတော့ငါတို့ဒီဘက်ကတော်လိုင်းတက်ဖွဲ့တွေရဲ့လုံနေတဲ့အရာတွေကိုမရှင်းနိုင်တော့တဲ့အခါမင်းတို့ကိုကူကြပါကဲကြပါပေါ့နော်အဲ့လိုပုံစံမျိုးတွေလုံနေရပြီလားပြီးရင်ငါတို့တော်လိုင်းတက်ဖွဲ့တွေပြောနေတဲ့အမှန်တရားတွေကိုမယုံမှုအတွက်ကိုမင်းတို့ကတကူတကတွေးခွဲနေရတယ်တကူတကနဲ့ပေါ့နော်အဲသူတို့ကိုစွန့်ခွာမတောင်းစီတန်ဆိုလဲပါအဲထဲထဲမှာဒါဆွဆွဲပြီးတော့ဒလန်တို့ဆွဆွဲပြီးတက်ခံနေရပါအဲမင်းတို့စီရမလုံးနဲ့အလိန်လေးပါခဲ့ပြီပြင်းအဲပြတ်မတော်ကဘလို့တော့အောင်မြင်နေတာတွေ့လားလောင်းလက်တွေတောင်မှအောက် Telegram channel တွေမှာတင်ပေးထားတယ်အဲ့လိုမျိုးပုံစံမျိုးတွေအထိပါလုံနေရပြီဆိုတော့စစ်တပ်ရဲ့လက်ရှိအခြေအနေကတော်တော်လေးကိုအခြေအနေဆိုးနေပြီလို့ဒါပြောလို့ရတယ်နော်ဟုတ်ပါတယ်